ပြောချင်ပါတယ်မူရဲ့စေဝါနဲ့ပတ်သက်ပြီးတော့မှအခုမူရဲ့စေဝါကနိုင်ငံတော်ကအတိမတ်ပြုပြီးတော့မှဖမ်းနေတာတောင်မှဒါတရားဝင်ဖမ်းနေတာတောင်မှကျွန်တော်တို့အခုမူရဲ့စေဝါတွေဟာလက်ဝယ်မှာဖမ်းမိတော့လေလူတွေဟာမမိခဲ့ပါဘူးပိုင်ရှင်သမဲတွေဖြစ်ပြစ်မှုတွေကများပြားနေပါတယ်ပိုင်ရှင်မဲတွေဖြစ်ပြစ်မှုတွေနဲ့လျှို့ဝှက်စွာဖမ်းမတာလည်းရင်လျှို့ဒါဒေသတွေမိသူတွေအကုန်လုံးတော်တော်များများမှာဖမ်းမိတာများတယ်အဲ့လိုဖမ်းမိတော့ညာလဲဖမ်းမိတဲ့အများစုအင်အားတော်တော်များတဲ့အရာမျိုးတွေဆိုလို့ရှိရင်ငါကြတော့ဒါပိုင်ရှင်မဲတွေဖြစ်နေတယ်တင်းတင်းမောမောလေးနဲ့နောက်ဆုံးထမင်းစားဖို့ဆိုတဲ့အချိန်မှာလှုပ်တဲ့သူတွေကြတော့နည်းနည်းပါးပါးလှုပ်တဲ့သူတွေအခါကြတော့သူတို့ကတရားဝင်လူကောင်းရေပါပြတယ်ဖမ်းမိတယ်ပြတယ်တက်တည်ပြနိုင်တယ်အင်းနဲ့အားနဲ့အများကြီးလှုပ်တဲ့သူတွေကြတော့ပိုင်ရှင်မဲတွေဖြစ်တယ်ကျွန်တော်တို့မြန်မာနိုင်ငံမှာပေါ့လေမြေဆေးဝါးနဲ့ပတ်သက်လို့တမနာကမှအမိမေးမှဖမ်းရတဲ့အဆင်မျိုးတွေဖြစ်နေတယ်။ဒါတွေကတကယ်တမ်းကျတော့ကျွန်တော်တို့ပြည်ထရေးလျောက်ခံရဲတွေမှာအဓိကတာဝန်ရှိတယ်။တကယ်လို့ဥမာထားကြပါဆိုမြေဆေးဝါးရှိပါတယ်တိုင်တော်လေ။ဘယ်လိုပြောမလဲ။သူတို့ကဖုံးနဲ့ဆစ်ပြီးတော့မှပြောလိုက်တဲ့အတွက်မြေဆေးဝါးဆိုတာလေလွယ်တယ်ကူတိတိယယောက်ပေါ့လေဘယ်လိုပြောမလဲ။လူနဲ့ပစ္စည်းနဲ့အတူတကွာမိရာမျိုးမရှိဘူးအဲ့ဒီတည်းအဓိကတာဝန်ရှိတဲ့ရဲတွေမှာဒါအာဂိတရားကြီးကြီးစိုးနေတာဆိုလည်းသိရတယ်မူရဲ့စေဝါနဲ့ပတ်သက်ပြီးတော့မှကျွန်တော်မြန်မာနိုင်ငံမှာကရခိုင်ပြည်နယ်မှာမိလိုက်တဲ့မူရဲ့စေဝါတွေကတော့တခြားပြည်နယ်နဲ့တိုင်းနယ်နဲ့စာလို့ရှိရင်အများဆုံးဖြစ်နေတာအဲ့တော့ကျွန်တော်ရခိုင်ပြည်နယ်မှာဖြစ်တဲ့ကိစ္စတွေကရခိုင်ပြည်နယ်မှာဒုနဲ့တယ်နဲ့စိတ်ယုံတစ်ခုဆောက်ရုပ်ပြီးတော့မှမွေးရေးဆေးဝါးတွေဖြန့်ပြူးနေတဲ့ပုံစံလို့မျိုးပဲကျွန်တော်တို့ကမြင်တယ်ကားတွေကိုတောင်နေနဲ့ဖမ်းမိတဲ့အရာတွေကြပြန်တော့လဲပိုင်ရှင်မဲတွေဖြစ်တယ်ဒီမွေးရေးဆေးဝါးမှာအရန်ကိုအန်တယ်များနေတယ်ဆိုတာပြည်သူတွေအကုန်လုံးသိရတာအတိသားလည်းဖြစ်ပါတယ်ဒီလိုပြစ်စည်းနေတာကလည်းဘာကြောင့်လဲမဖမ်းဘူးလားဖမ်းတယ်ပိုင်ရှင်မဲဖြစ်တယ်နားလေမှုတွေနဲ့အာခရီလိုက်စားပြီးတော့မှလုံနေကြတဲ့အတွက်ထိတိယမှုမရှိပါဘူးတိရောက်မှုမရှိတဲ့အတွက်ကျွန်တော်တို့ဒေသပြည်သူတွေမှာအများကြီးကနဲ့နာလုံးထက်တော်တော်လေးအခြေအနေစိုးစိုးဝါးဝါဖြစ်နေတယ်။အဲ့ဒီအတွက်ဒီလိုမျိုးလက်ဟာမှုတွေကိုပြန်လည်ပြီးတော့မှတရားဝင်ကြကြမက်မက်လိုက်ထိုင်တော့မှဖမ်းဆီးအေးအေးယူဆောင်ရွက်ပေးဖို့ကျွန်တော်အများကြီးမျှော်လင့်ပါတယ်။အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါမူရစီဝါတွေလည်းရှိတယ်။ဒါဆွဲလို့တာတော်တော်များများဒုက္ခရောက်တဲ့ဟာလည်းရှိပါတယ်။ဒါပေမဲ့ယနေ့အချိန်ထိမိသူမိဝါဆိုတာမသိရဘူး။ဒီကတော့မူရဆေးဝါးနဲ့ပတ်သက်လို့မြန်မာနိုင်ငံရတ္တဖွဲ့မှာတာဝန်အရှိဆုံးဖြစ်တယ်။အားလေးကျွန်တော်ပြောချင်တာ။